အားလုံးပဲမင်္ဂလာပါဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့တော့ဓမ္မရာဆိုတဲ့အကြောင်းကိုကျမ်းချက်များဖြင့်လေ့လာကြမှာဖြစ်ပါတယ်ဓမ္မရာဆိုတာကပါဠိစကားလုံးဖြစ်ပြီးတော့ယေဘုယျအားဖြင့်အရာခတ်သိမ်းတို့ဤမပြောင်းလဲသောတဘာဝသို့မဟုတ်ပဂတိဖြစ်တည်မှုဤစီမင်းလို့အဓိပ္ပာယ်ရပါတယ်ဓမ္မရာကိုခရိယန်ဓမ္မပညာနဲ့ရဲ့ရှုထောင့်နဲ့ဆက်ဆက်ပြီးလေ့လာကြည့်မယ်ဆိုရင်အဓိကအချက်၃ချက်ကိုနားလည်ဖို့လိုအပ်ပါတယ်။နံပါတ်၁အနေနဲ့ဖန်ဆင်းရှင်ဤစံနှုန်းနဲ့နေရာမှာနံပါတ်2လူသားဤပဂတိအခြေအနေနံပါတ်3အသစ်သောဓမ္မတာဆိုပြီးတော့ဖြစ်ပါတယ်။ဒါကြောင့်နံပါတ်1အနေနဲ့ဖန်ဆင်းရှင်ဤစံနှုန်းနဲ့နေရာမှာအကြောင်းကိုလေ့လာကြည့်တဲ့အခါမှာဓမ္မတာကိုဘုရားသခင်ကဖန်ဆင်းခြင်းမှာထည့်သွင်းထားတဲ့မပြောင်းလဲနိုင်သောစံနှုန်းအဖြစ်ရှုမြင်နိုင်ပါတယ်။ဒါကိုနားလည်ဖို့အချက်နှစ်ချက်ကိုလိုအပ်ပါတယ်။တစ်ကကြီးအနေနဲ့တည်မြဲသောအမိတ်တစ်ခါခွေးအနေနဲ့ကိုတော်ဤသဘာဝဖြစ်ပါတယ်။ဒါကြောင့်တစ်ကကြီးတည်မြဲသောအမိတ်ကိုလေ့လာကြည့်တဲ့အခါမှာဘုရားသခင်ဖန်ဆင်းခဲ့တဲ့စัจ java ဆိုင်ရာမပြောင်းလဲနိုင်သောနိယာမများဥပမာယာတိဥတုလည်းပတ်ခြင်းနေထွက်ခြင်းဆွဲငင်အားဆိုတဲ့အချက်တွေဖြစ်ပါတယ်။အဲ့ဒီအရာတွေဟာဘုရားသခင်ရဲ့ဉာဏ်ပညာကိုထင်ရှားစေတယ်လို့ဖော်ပြပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးယေရမိ33:25မှာမိုးကောင်းကင်နဲ့မြေကြီးဤနိယာမကိုငါမထားလျင်လို့ဖော်ပြထားတာတွေ့ရတယ်။ဆိုလိုတာကဘုရားသခင်ကဖန်ဆင်းခြင်းရဲ့နိယာမကိုတတ်မှတ်ပြီးတော့မှထိမ့်သိမ်းထားတာကိုဆိုလိုခြင်းဖြစ်ပါတယ်။ဒါကြောင့်တစ်ခါကွေးကိုတော်ဤတဘာဝကိုသိဖို့လိုအပ်ပါတယ်။ဘုရားသခင်ရဲ့မပြောင်းလဲနိုင်သောစိတ်တော်သားဂုဏ်တော်ကိုလည်းနားလည်ရမှာဖြစ်တယ်။ဥပမာချစ်ချင်းတန်ရှင်းခြင်းဖြောက်မှတ်ခြင်းကိုဆိုလိုတာဖြစ်ပါတယ်။ကိုတော်ရဲ့အဲ့ဒီအနှစ်သာရဓမ္မတာဟာအဲ့ဒီဓမ္မတာကြောင့်ပဲကိုတော်ဟာယုံကြည်စိတ်ချထိုက်သောဘုရားသခင်ဖြစ်နေခြင်းလို့နားလည်ရမှာဖြစ်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးမှယာကုပ်1:7မှာအပြောင်းလဲမရှိအရေးလဲမလိုက်သောအလင်းရှင်အဖအထံတော်မှရှင်သက်တတ်၏လို့ဖော်ပြတာတွေ့ရပါတယ်။နောက်ထပ်နံပါတ်2အနေနဲ့လူသား၏ပဂတိအခြေအနေအကြောင်းကိုဆက်ပြီးလေ့လာရမှာဖြစ်ပါတယ်။လူသားရဲ့ဓမ္မတာကိုလေ့လာတဲ့အခါကြာဆုံးခြင်းကြောင့်ပျက်စီးသွားတဲ့ပဂတိဗီဇသဘာဝကိုထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးအချက်နှစ်ချက်ကိုနားလည်ဖို့လိုအပ်ပါတယ်။နှစ်ကကြီးအပြစ်ဗီဇ၏ဓမ္မတာနှစ်ခါခွေးတရားစီရင်ခြင်းဤဓမ္မတာဆိုပြီးတော့ဖြစ်ပါတယ်။ဒါကြောင့်နှစ်ကကြီးအပြစ်ဗီဇဤဓမ္မတာကိုလေ့လာကြည့်တဲ့အခါမှာအာရမအမွေဆက်ခံရသောအပြစ်ပြုရန်အလိုအလျောက်ယူရနေသောလူသားဤဇာတိပဂတိတဘာဝကိုဆိုလိုတာဖြစ်ပါတယ်။အဲ့ဒီဇာတိပဂတိတဘာဝကကြာဆုံးပြီးသောလူသားရဲ့မပြောင်းလဲနိုင်သောအခြေခံဓမ္မတာဖြစ်လာပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးတော့မှယောမ9:18မှာငါဤဇာတိပဂတိ၌ကောင်းသောအကျင့်သည်မရှိသည်ကိုငါသိ၏လို့ဖော်ပြထားတာကိုတွေ့ရပါတယ်။နောက်ထပ်နှစ်ခါခွေးအနေနဲ့တရားစီရင်ခြင်းဤဓမ္မတာဒီကြောင့်နဲ့ပတ်သက်ပြီးတော့လူသားတိုင်းအပြစ်ပြုတဲ့အခါသေခြင်းတည်းဟူသောမလွဲမသွေဖြစ်မြဲနိယာမကိုခံစားရခြင်းဖြစ်ပါတယ်။အဲ့ဒီနိယာမကဘုရားသခင်ဤတရားမျှတသောဓမ္မတာဖြစ်တယ်လို့နားလည်ရမှာဖြစ်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးယောမ9:12မှာတယောက်သောသူအားဖြင့်အပြစ်သည်လောကသို့ဝင်၍အပြစ်အဖြစ်သေခြင်းရောက်သည်လို့ဖော်ပြထားတာတွေ့ရပါတယ်။ဒါကြောင့်လူဟာအသစ်သောဓမ္မတာကိုလိုအပ်နေခြင်းဖြစ်ပါတယ်။ဒါကြောင့်နံပါတ်3အသစ်သောဓမ္မတာကိုဆက်ပြီးလေ့လာတဲ့အခါမှာဧဝံဂေလိသတင်းကောင်း၏ရည်ရွယ်ချက်ကအပြည့်ရဲ့ဓမ္မတာကိုခရစ်တော်၏ဓမ္မတာဖြစ်အစားထိုးပြောင်းလဲပြဖို့ဖြစ်တယ်ဆိုတာကိုနားလည်ထားမှာဖြစ်ပါတယ်။ဒီအကြောင်းအရာကိုနားလည်နိုင်ဖို့အချက်နှစ်ချက်ကိုသိဖို့လိုအပ်ပါတယ်။သုံးခါကြီးအနေနဲ့အသစ်ဖြစ်သောဓမ္မတာသုံးခါခွေအနေနဲ့ချစ်ချင်းမေတ္တာဤဓမ္မတာအကြောင်းတွေဖြစ်ပါတယ်။ဒါကြောင့်သုံးခါကြီးအသစ်ဖြစ်သောဓမ္မတာကိုလေ့လာကြည့်တဲ့အခါမှာယေရှုခရစ်ကိုယုံကြည်သူဟာတန်ရှင်းသောဝိညာဉ်တော်၏တကိုးဖြင့်ဖျားသခင်တဘာဝကိုပါဝင်ခံစားဖို့ရရှိခြင်းဖြစ်ပါတယ်။အဲ့ဒီဓမ္မတာကလူသားကိုတန်ရှင်းမှုဘက်ကိုဦးတည်စေသောအသစ်ဖြစ်တည်မှုပဲဖြစ်ပါတယ်ဆိုတာကိုနားလည်ရမှာဖြစ်ပါတယ်။ဒီအကြောင်းအရာကိုနှစ်ပေ1:4မှာဖျားသခင်ဤတဘာဝနှင့်အကျမ်းတော်ဝင်ရှိသောသူဖြစ်စေခြင်းကအလိုရှိတော်မူ၏လို့ဖော်ပြတာတွေ့ရပါတယ်။ဒါကြောင့်သုံးခါခွေချစ်ချင်းမေတ္တာဤဓမ္မတာကိုဆက်ပြီးလေ့လာတဲ့အခါမှာခရိယာတ္တာရဲ့အဓိကစီမင်းဓမ္မတာဒါ
ချစ်ချင်းမေတ္တာဖြစ်တယ်ဆိုတာကိုနားလည်ရမှာဖြစ်ပါတယ်အဲ့ဒီချစ်ချင်းမေတ္တာဟာခရစ်တော်ထံမှစတင်လာပြီးတော့မှအခြားသူများစီသို့စီးဆင်းတည်သောတဘာဝဖြစ်ပါတယ်ဒီကြောင့်နဲ့ပတ်သက်ပြီးယောမ 73:10 မှာချစ်ချင်းမေတ္တာသည်အိမ်နီးချင်းအားအပြစ်မပြုတတ်ထို့ကြောင့်ချစ်ချင်းမေတ္တာသည်ပြည့်ညက်တရားဤပြည့်စုံခြင်းဖြစ်ပါတယ်လို့ဖော်ပြထားတာတွေ့ရပါတယ်ဒါကြောင့်ဓမ္မရာကိုဒီလိုရှုထောင့်မျိုးစုံနဲ့လေ့လာခြင်းအဖြစ်ဘုရားသခင်ရဲ့မပြောင်းလဲသောစံနှုန်းနဲ့လူသားရဲ့ကြာဆုံးသောတဘာဝကိုသဘောပေါက်နားလည်ပြီးတော့မှအတ္တတော်ဓမ္မတာလိုအပ်တယ်ဆိုတာနားလည်ပြီးယေရှုခရစ်ကိုယုံကြည်လက်ခံခြင်းအဖြစ်အတ္တတော်ဓမ္မတာကိုရွေးချယ်တတ်စေမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ဖော်ပြခဲ့တဲ့အကြောင်းအရာတွေဟာဓမ္မရာဆိုတဲ့အကြောင်းနဲ့ပတ်သက်သောကြံ့ကြက်များဖြင့်ဖော်ပြမျှဝေခဲ့ခြင်းဖြစ်ပါတယ်နားထောင်သူအားလုံးပေါ်ဘုရားသခင်ဤကျေးဇူးတော်တက်ရောက်ပါစေအာမင်